ကာဇာမှာအစ္စရေးဆင်နွှဲနေတဲ့စစ်ပွဲနဲ့ပတ်သက်လို့မဟာမိတ်နိုင်ငံသားတင်းမာမှုတွေမြင့်တက်နေချိန်မှာအစ္စရေးဝန်ကြီးချုပ်ရဲ့အမေရိကန်ကိုဝေဖန်မှုတွေကြောင့်အကြီးအကျယ်စိတ်ပြန့်မိရလို့အင်ဂျူဒေါ်ကဇွန်လ20ရက်နေ့ကပြောကြားပါတယ်ကာဇာစစ်ပွဲနဲ့တခြားကိစ္စရပ်တွေနဲ့ပတ်သက်လို့အမေရိကန်နိုင်ငံတော်လုံခြုံရေးအကြံပေးဂျိတ်ဆော်လီဗန်ကနေတန်ယာဟူရဲ့ထိပ်တန်းအရာရှိနှစ်ဦးနဲ့ဆွေးနွေးပြီးနောက်အင်ဖြူတော်ရဲ့ပြောဆိုမှုတွေထွက်ပေါ်လာတာပါနိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်နဲ့အစ္စရေးဝန်ကြီးတွေကြားအလားတူဆွေးနွေးမှုတွေပြုလုပ်အောင်မယ်လို့မျှော်လင့်ရပါတယ်ဘိုင်ဒန်အဆိုအရကအစ္စရေးတို့လက်နက်ပေးပို့မှုတားမြစ်ချက်ကိုရပ်တန့်မယ်လို့ဘလင်ကန်ကပြောကြားခဲ့ကြောင်းနေတန်ယာဟူကပြောပေမဲ့ဘလင်ကန်ကတော့အတည်ပြုဖို့ညှင်းဆိုထားပါတယ်အမေရိကန်ဟာပြီးခဲ့တဲ့လအနည်းငယ်ကအစ္စရေးတို့လက်နက်ခဲယံပေးပို့မဲ့အစီအစဉ်ကိုဆိုင်းငံ့ထားတယ်လို့လည်းသူကပြောကြားပါတယ်။အမေရိကန်အနေနဲ့သူ့ရဲ့ပြောဆိုမှုတွေနဲ့ပတ်သက်လို့ကြေညာမှုမရှိကြောင်းအစ္စရေးတို့ဓာတ်ရိုက်ပြောကြားခဲ့တယ်လို့အင်ဂျူတော်ကပြောပါတယ်။ဘုံအကြီးစားတွေကလွှဲရင်အစ္စရေးတို့လက်နက်ပေးပို့မှုမရပ်တန့်ခဲ့ဘူးလို့လည်းဘလင်ကန်ကဆိုပါတယ်။ဂါဇာရှိလူနေထူထပ်တဲ့ဒေသတွေမှာထိခိုက်မှုများနိုင်တာကြောင့်အမေရိကန်ကအစ္စရေးတို့ပေါင်100နဲ့ပေါင်900ဘုံပေးပို့မှုကိုမေလကရက်ဆိုင်ထားခဲ့ပါတယ်။အီဂျင့်နယ်ဆက်ရှိရာဖာမျိုးကြီးကိုကြီးကြီးမားမားဆက်ဆံရေးလုပ်ခဲ့ရင်အမေရိကန်ရဲ့လက်နက်ပေးပို့မှုရက်ဆိုင်မယ်လို့ဘိုင်ဒန်ကဧပြီလအတွင်းမှာတတိပေးခဲ့ပေမဲ့အစ္စရေးကနားမထောင်ဘဲစီစဉ်ထားတဲ့အတိုင်းထိုးစစ်ဆင်ခဲ့ပါတယ်။